ဒီဆက်ကလေးကတော့ဆမ်မီနဲ့ရေဒိုကဂျွန်းပေါ်မှာသူတို့ရဲ့မြေအသစ်ကိုစောင့်ကြည့်နေတဲ့အခန်းထဲရုပ်ရှင်ကိုဖြန့်ထားခဲ့ပါတယ်ရီကီပေါက်ဖွာလာတာကိုလည်းပြသပေးခဲ့ပါတယ်အဲ့ဒီအချိန်မှာဆမ်မီကသူ့ရဲ့မြေးမလေးအီလာကိုအတိုက်အခံနဲ့ထွက်လာနိုင်စီဖို့အတွက်ကူညီပေးနေခဲ့ပါတယ်ဒီအချိန်မှာပဲပင်လယ်ဆင်းရော်တွေကရောက်လာခဲ့ပြီးတော့သူတို့အထက်ကဂျွန်းဆိုတဲ့တယောက်ဟာဆပီးလိုက်ဖမ်းခဲ့ပါတယ် အတဲကြီးကြီးလိမ့်နှကောင်ကတားပေါက်လေးတွေကိုကောက်ွယ်ဖို့အတွက်စူးစမ်းပြနေခဲ့ပါတယ်။ရုပ်တရက်လူနှစ်ယောက်ပေါ်လာခဲ့ပြီးလိမ့်နှကောင်ကိုဖမ်းလိုက်ပါတယ်။သူတို့အတွက်အံ့ဩဆဲရခေါင်းလောက်အောင်ရီကီနဲ့အယ်လီနှကောင်揃ကဂျုံနဲ့အတူဖမ်းမိသွားခဲ့ပြီးတော့လူတွေရဲ့လေအပေါက်ကရေကန်တစ်ခုအထက်မှာသူတို့ရဲ့အဖိုးဝင်နဲ့ပြန်ဆုံခဲ့ကြပါတယ်။ဆမ်မီနဲ့ရီဒိုဟာမိကင်းစာကလေးငယ်ကိုတင်ပေါ်ပေါ်မှာတွေ့လိုက်ရပြီးတော့သူတို့ကိုကယ်ထုတ်ဖို့အတွက်အပြင်းထန်စူးစမ်းပါတယ်။လောင်းအင်ထဲကနေဆင်ယောကိုလွတ်ပြီးပြီးတော့မှသူတို့ရဲ့ကလေးတွေကိုရေအထက်ပြန်ပို့ပေးဖို့အတွက်အကူအညီတောင်းခဲ့ပါတယ်။အစီအစဉ်ကားအ မဖြစ်ပေမဲ့လေဂျုံကသူ့တတက်လုံးလိတ်ကလေးဝေကိုမစားတော့ဘူးလို့ခတိပေးလိုက်ရပြန်သွားခဲ့ပါရီလိတ်ဝေကစိတ်ပြက်လက်ပြက်ကြံခင်းတဲ့အချိန်မှာဂျုံဟာသူ့ရဲ့စင်ရော်အုတ်စုနဲ့သူ့မမျောလင့်ပဲပြန်လာခဲ့ပြီးတော့လူတောင်းဝေကိုအာယုံပြောင်းအောင်လှုပ်ပြီးကဝီးကင်းစားလိတ်ကလေးဝေကိုလှုပ်ပြဖို့အတွက်လှုပ်မိပေမဲ့ဒီတစ်ခါမှဆိုလေမအောင်မြင်ပြန်ပါဘူး တီချားထဲမှာပဲရစ်ကီနဲ့အီလာတို့ကကံအောက်မှတည်နေခဲ့တဲ့ငါးကောင်ကိုတွေ့လိုက်ရပါတယ်။သူတို့ကလည်းအနီးကကြည့်ပြီးတဲ့နောက်ငါးကရုတ်တရက်နိုးလာခဲ့ပြီးသူ့ကိုယ်သူကြံဖို့လို့မိတ်ဆက်လိုက်တဲ့အခါမှာတော့လန့်ပြတ်သွားခဲ့ကြပါလိမ့်။အဲ့ဒီနောက်သူတို့ကမြောက်ဖြက်စီခေါ်သွားလိုက်ပြီးတော့အဲ့ဒီနေရာမှာငါးဝင်နေပြေးနေခဲ့တဲ့ကြီးမားတဲ့နေရာတစ်ခုရှိတဲ့အကြောင်းရှင်းပြပါရီ။သူတို့ကရောက်ဖူးပီးတာဖြစ်ပြီးတော့အဲ့ဒီနေရာမှာကောင်းကောင်းဆက်ဆန့်ခံရလိမ့်မယ်လို့လည်းပြောပါရီ။ဒါပေမဲ့ယဉ်ဆိုင်ရမယ်ပြဿနာတချို့လည်းရှိတယ်လို့ပြောပါရီ။နောက်တစ်နေ့မှဆိုတော့သူတို့ကဒူဘိုင်းကိုရောက်သွားခဲ့ကြပါလိမ့်။ ငါပြတဲ့မန်နေဂျာကအတိတ်ရောက်လာတဲ့သူឯကိုဂရိုင်းဆစ်ဆီပါတယ်သူတို့ကိုရှားတွေ့ပြီးတဲ့အခါမှာတော့ဆမ်မီနဲ့ရေဒိုနဲ့ဒင်မော့အပေါ်မှာတွေ့ခဲ့ရတဲ့ပစုံလူလူကိုလည်းခွင့်ပြလိုက်ပါတယ်ရေကီနဲ့အီလာတို့ကသူတို့ကိုငါပြတဲ့အထဲပို့တော့မဲ့အချိန်မှာလီအောင်ရှိမှရှိတဲ့ရေငိွေအချားတဲ့ပုံနေခဲ့ပါတယ်နောက်ပိုင်းမှာစတော့သူတို့က၄ရက်ရေနှုတ်မြောင်းကန်ဒီပြည့်လဲအထဲခုန်ချမှဖြစ်ပါတယ်ဆမ်မီနဲ့ရေဒိုဟာတော်ဝင်ကလေးတို့ရဲ့မွေးနေပွဲအတွက်ပြင်ဆင်ထားခဲ့တဲ့ရေနဲ့တက်သွားရှိုးပွဲရဲ့တစ်စိတ်တစ်ပိုင်းဖြစ်လာပါတယ် အဲ့ဒီနောက်လိမ့်နကောင်ကကြံမုံနဲ့ပြန်တွေ့ပြီးတော့သူဟာဘီလီနဲ့မိတ်ဆက်ပေးပါတယ်မန်နူရယ်နဲ့ကွန်ဆူလာတို့ကသူ့ကိုအသက်ရှင်လျက်တွေ့လိုက်ရတဲ့အခါမှာတော့တိတ်တသွားပြီးလို့ထင်နေကြတာမို့လို့အံ့ဩသွားခဲ့ပါတယ် သူရရဲ့မြေဝေကိုတွေ့ရတာနဲ့အဲ့ဒီကနေထွက်သွားမယ်လို့ဆံပြီးကတော့ပြောပါရီးမန်နူရယ်နဲ့ကွန်ဆူလာတို့ဟာဒီကနေထွက်တော်ဖို့ကဘယ်သူအတွက်မှမလွဲကူပါဘူးလို့ပြောပါရီးဒါပေမဲ့주စာကြည့်ချင်နေစွင်တော့ဗေဒီကိုရှာကပြောကြည့်ဖို့ပြောပါရီးလိပ်ကြီးနကောင်ကဗေဒီဟာဘယ်သူလဲလို့မြေပါရီးသူတို့မသိသေးဖို့မော်ရီယံနောက်လိုက်တွေကတော့သူတို့ကိုလိုက်လံဆုံစမ်းနေခဲ့ပါရီးအဲ့ဒီနောက်အစ်စ်ရောက်လာတဲ့တွေ့ရဲ့အချိန်သူတို့ရဲ့လူကြီးကိုသတင်းပို့ဖို့အတွက်ချက်ချင်းသွားခဲ့ကြပါပါရီး ပ ीडी ဆိုရယ်တန့်မြုပ်သားွေးအတွက်ခေါင်းဆောင်အဖြစ်ဆောင်ရွက်တဲ့ရက်ဆက်ကြမ်းကြုတ်တဲ့ပင်လယ်မြင်တကောင်ကသူတို့စီကိုလေးရှူနိုင်တဲ့စုံတဲ့အတွက်ရောက်လာတာတီးပြီးတော့ဝန်တာတော်ခေကချက်ချင်းတွားတွေ့လဲပါရင်တခြားငါးပေအချာမှသူ့ရဲ့ကြော်ကြမှုကိုပြသထားပြီးတော့ဆမ်မီနဲ့ရေဒိုဟာငါးပြတဲ့အနည်းကရှူခင်းတွေကိုជីနေကြပါလေသူတို့ကိုဥမင်လိုင်ခေါင်တစ်ခုပြတာထပ်ပို့ပြီးကနန်းတွေကိုဖေခိုင်းကခေါင်းဆောင်ရဲ့သူရဲ့ကောင်းပုံကိုခြင်းရဖို့လောက်ခဲ့ပါလေ တွေ့ရကိုပိုင်းနေရာကိုလည်းဝင်ခွင့်ပြုတ်ခဲ့ပါလေ။အဲ့ဒီမှာဆိုတော့လူလူကိုဂျိုးဖြာအထဲမှာမြုပ်နေတာတွေ့ရပါလေ။လိတ်တွေကဗီတီကိုလှုပ်ခိုင်းတဲ့အခါမှာတော့ချက်ချင်းလွတ်ပြေးလိုက်တဲ့အတွာတို့ဒီပင်လယ်မြင်းကိုအပ်နေတင့်နေလို့ခန့်စားလာရပါလေ။ပြီးတော့ခရီးသွားတွေစိုက်ကြည့်နေတာကြောင့်စိတ်ဖြစ်စည်းနေခဲ့ပြီးတခြားတစ်အကိုကိုနှိပ်စက်နေတဲ့သူ့တတိယတဘောသားကြောင့်လဲတုံ့လုံနေတဲ့ကျပ်လို့ခေါ်တဲ့ကြောင်ငါးတကောင်ကိုရဲနေတာလဲတွေ့လေရပါလေ။ဒီအချိန်မှာပဲရေကီနဲ့အီလာတို့ကလဲပတ်ကြည့်ရင်းနဲ့ပဲဘန်းရောက်ရေပွဲလေးအီဒီဘဲနဲ့တွေ့ခဲ့ပါလေ။သူမကသူမအမေမက်ဂရစီကိုခေါ်သွားလိုက်ပြီးလိတ်ကလေးနေ အောင်သေးစွာကိုတိလဲရတဲ့အခါမှာတော့မက်ကရက်ကအန်အောတွတ်ကဒရက်အဖိုးအဖွားတွေကိုရှာတွေ့အောင်ကူညီပေးဖို့အတွက်တဘောတူပါတယ်တမ်စီမှစတော့ပြားတိုက်ကစားတောက်ဆိုင်မှာပစွန်စားနေတဲ့လူငယ်ယောက်ကိုလူလူကမြင်လိုက်ပြီးတော့ကြောက်လန့်ကြတဲ့ကြောင့်အော်ဟစ်လျထွက်ပြေးခဲ့ပါတယ်ကြမ်းမူဟာသူ့ရဲ့ပထမဆုံးလွတ်မြောက်ဖို့အတွက်စူးစမ်းတဲ့ဆက်လန်းကိုပြောပြပါတယ် သူကတေရှင်အောင်ဆောင်ခဲ့ပေမဲ့တကုတ်ကမားတော့တယ်ဆိုပြီးစွန့်ပစ်ခဲ့ရမဲ့သူကအဲ့ဒီအချိန်မှာတွေ့ရမိမစီကိုဖုံးဆက်နေခဲ့ပါတယ်အဲ့ဒီအချိန်မှာပဲသူကအောက်ဆီဂျင်ပြတ်နာကြပြီးတော့အတက်ရှူကြက်လာခဲ့ပေမဲ့နောက်ဆုံးမှာဒမုတ်တရအထက်ပြစ်ချခံခဲ့ရပါတယ်သူကိုတွေးဖို့ဆောင့်နေကြတဲ့တခြားငါးဝေကသူတိတ်သွားပြီလို့ထင်ခဲ့ကြပါတယ်ဒါပေမဲ့တကယ်တမ်းကျတော့ဖိလဲကောင်ဝင်နဲ့တိုက်မိပြီးအသက်ပြန်ရှင်လာခဲ့ပါတယ်ဆမ်မီနဲ့ရီဟာတွေ့ရဇလန်းကိုကြားတော့ခဲ့ပြီးတော့တန်းတော်ဖြစ်နေကြပါတယ် ဗေဒီကအမတ်တမင်းရဲ့အတိအမှတ်ပြုတဲ့မစ်ရှင်တစ်ခုစတင်ဖို့ပြော်ပါရည်လူလူကလည်းချက်ချင်းကိုပါဝင်လာခဲ့ပါရည်သူတို့သုံးကောင်းကစွန့်စားခန်းအဖြစ်ပင်ကွင်းဧရိယာကိုရောက်သွားခဲ့ပြီးတော့ရေခဲတုံးရဲ့အပေါ်တက်သွားကြပါရည်ထိတ်မှရှိတဲ့လူလူကလေပျော်ထဲကိုခုန်ဝင်သွားခဲ့ပြီးတော့လေးပေကတူတေသွားပြီလို့ထင်ကြကား ရီးခဲနေတဲ့ရီးအသေးသူတို့ကလည်းဒါပေပြင်းနဲ့ကြာသွားခဲ့ပါរីရေကရီးခဲတောင်နှစ်ခုအကြားမှာပိတ်မိနေခဲ့ပြီးတော့ဆမ်မီဟာသူ့ကိုယ်ကိုကယ်ဖို့အတွက်ခက်ခဲနေခဲ့ပါរីဒါပေမဲ့ပင်ကွင်းတွေကကူညီပေးခဲ့ပြီးတော့ဘီဒီရဲ့အစီအစဉ်တွေအများကြီးအထက်ကဘက်တော်မှအလုံးမှဖြစ်တဲ့အကြောင်းအတိပေးခဲ့ပါរីနောက်နောက်ကောင်သားရီးအသေးကိုအမျက်ပြန်ဆင်းသွားခဲ့ပါរីပင်ကွင်းမိသားစုဟာလုံရွှေအဆောင်ကိုခဏလေးစားထားလိုက်ပါរីညာနေဖဲရတဲ့အခါမှာတော့ရေကန်အထက်မှအစည်းဝေးလုပ်နေခဲ့ပြီးဆမ်မီနဲ့ရေတို့ကလည်းရှိပါរីအဲ့ဒီအချိန်မှာပဲဘီဒီကသူ့ရဲ့အပြစ်ဒဏ်အကြောင်းပြင်းပြင်းထန်ထန်ကြွားလုံးထုတ်နေတာပါကြားရပါរីပြီးတော့သူတို့ကိုတည်နိုင်တဲ့ ရှင်လုတ်ခိုင်းလို့ドアတကြီးနဲ့ဩလိုက်ပြီးတော့လူလူရဲ့တိတ်ဆုံးမှုအတွက်နဲ့တို့ကြုံရတဲ့အန်ဒီယဝေအတွက်အပြစ်တင်ခဲ့ပါတယ်စိတ်ပြတ်သွားခဲ့တဲ့ပင်လယ်မြင်းကချက်ချင်းပဲစကိတ်ကြီးအကူ၂ရောက်ကိုလင်းမရပါဇတ်အထဲပုံခိုင်းပြီးတော့နောက်နေမနဲ့လင်းပိုင်လွတ်မဲ့အချိန်ကိုစောင့်ဖို့နောက်ထပ်အစီအစဉ်တစ်ခုရလာပါတယ်ကမ္ဘာကောင်းဆောင်နေပဲစကိတ်ကြီးအကူ၄ကိုပင်လယ်ငါးနကောင်က깟ဆာသွားခဲ့ပါတယ်တခြားငါးတွေရဲ့ထိတ်လန့်မှုကိုဘီတီကဘလိုပဲဖြစ်ဖြစ်တို့ရဲ့အစီအစဉ်ကအလုပ်ဖြစ်လို့တရားမျှတတယ်လို့သူ့ဘာသာသူထုတ်ပြောလိုက်ပါတယ် လွေကမန်နွေနဲ့ကွန်ဆူလာတို့ကိုဗာကြောင့်လင်းပိုင်ဝေကိုလူဝေကဥလို့ပေးတာလဲလို့မြင်လိုက်ပါရင်ဒီနေရာဟာလင်းပိုင်ဝေအတွက်တေးလွန်ပြီးတော့လူတောင်းဝေကတခါတလေမှာထိခိုက်နေရရထားတဲ့ငါဝေကိုကူတာပေးဖို့အတွက်လောင်ကန်အထဲခေါ်တော့ကပျောက်နေပြန်လို့ပြန်လွတ်ပေးထားတယ်လို့ရှင်းပြပါတယ်ချက်ချင်းပဲငါဝေအလုံးကအဆာစားဖို့စောင့်ရင်းနဲ့ပဲမျက်နှာပြောင်းဖို့ကူးခတ်သွားလာခဲ့ပြီးငါပြတိုင်းကိုလာတဲ့အဲ့တဲ့ဝေအတွက်ပြုစုပြူထောင်ရှည်အပိုင်းအဆောက်ဝေအကြောင်းအပြန်အဆိုင်ငင်းခုံကာတိုက်ခိုက်နေကြပါတယ် လူဝဲလောက်တဲ့အမိုက်အတွက်အယူလိုပြုတ်မှုနေကြတာကိုမခံမရပ်နိုင်ဖြစ်ပြီးတော့ဒိဗေကအံ့ဩနေကြပါလိမ့်။အဲ့ဒီနောက်သူတို့ဟာဒီနေရာကဘယ်လိုမျိုးဖြစ်မှလဲဆိုပြီးတော့တွေးနေခဲ့ကာလူတားဝဲကဆူဆောင်းသူတွေရဲ့အဖြစ်ပျော်နေကြသလားလို့နှီးကုံးချက်ခဲ့ကြပါလိမ့်။ဒီအချိန်မှာပဲဆိတ်လုံရှာနေခဲ့တဲ့ဂျင်မိုကလိမ့်ဝဲစည်းကိုရောက်လာပါလိမ့်။မီးဖြစ်သူရီကီနဲ့အီလာတို့ကိုတွေးလိုက်ပြီးလိုတဲ့အတိပေးခဲ့ပါလိမ့်။ တိုင်ကီအပြင်းဖက်မှဆောတော့အမှန်တကယ်ပဲလိတ်လေးနှစ်ကောင်ဟာနောက်ဆုံးမှဆောတော့တိုင်ကီကိုတွစ်သွားပြီးတော့အဒီဘယ်နဲ့မာဂရက်တို့နဲ့အတူကဲဖို့ရောက်လာခဲ့ပါတယ်ဆမ်မီနဲ့ရေးတို့ဟာသူတို့ကိုတွစ်ရတဲ့အတွက်အရန်ကိုဝန်တာခဲ့ပါတယ်ဒါပေမဲ့သူတို့ရဲ့အောက်မှာပုန်းနေခဲ့တဲ့ပင်လယ်ငါးနှစ်ကောင်ကိုတွစ်လျက်ရပါတယ်မြေွေအန်ဒီယားရှိနေတာကိုတိ့တွွားခဲ့ပြီးတော့နယောက်သားကတုံလုံး၆ချားတွွားပါတယ်အလီနဲ့ရစ်ကီတို့ကဘာမှမသိဖြစ်နေတဲ့အချိန်မှာသူဒီကန်အထဲမှာပဲတစ်နှစ်လုံးနေနေရလို့ယူနေတယ်လို့အလုံးကယူဆရတဲ့အဲဘက်ဆိုသူငမန်းကလိတ်ကလေးနှစ်ကောင်အရှိကမန်ကိုလာတိုက်ပြီးတော့ဝင်ပြီးနောက်ဆက်ခဲ့ပါတယ် ဒါကြောင့်လိတ်လေးနှစ်ကောင်ဟာလန့်ပြီးနောက်ပြန်ဆုတ်ရကနေပင်လယ်ငါးဝေကိုတွေးလိုက်ရပါလိမ့်။အဲ့ဒီနောက်သူတို့ကပြုံကျိုးနေတဲ့ရင်းတို့မြောင်စနစ်တည်းအကြတဲ့လိုက်ဖမ်းပါလိမ့်။ရီကီနဲ့အီလာတို့ကအမိုက်ကျင်းတဲ့ကနေထွက်ပြေးခဲ့ပြီးတော့အခြေအနေစီပြောင်းသွားပါလိမ့်။ သမီးနဲ့ရေໂດစီကနေလမ်းညွှန်ချက်ကိုစောင့်ပြီးတော့သူတို့ကလေဝင်လေထွက်ပြုံကိုရှာဖို့အတွက်အကြံပေးပါတယ်။အဲဒီပြီးတဲ့ပန်ကာဝေကသူတို့ကိုဆုတ်ယူလိုက်မယ်ဆိုတာနောက်မှသိခဲ့ရပြီးအီလာကအမန်တကြီးပဲဆရာထက်တန်နေကရေကီကပြိမိသွားခဲ့ပါတယ်ဒီအချိန်မှာပဲကနန်းတကောင်ကအနောက်ရှက်ပြီးပြီးတော့ကံကောင်းတာကအီတီဘယ်နဲ့သူ့ရဲ့အမေတို့ဟာအနာပါပဲရှိနေတဲ့အတွက်ကနန်းကိုရေမြောင်းအထက်မှောက်ထုတ်ပြီးလိတ်ကလေးကိုပြန်လွှတ်ပေးပါတယ်။အဲဒီအချိန်မှာပဲအီလာဟာ간ရဲ့လေဝင်လေထွက်စကားပေါက်တစ်ခုအောက်မှာပြိမိနေခဲ့ပါတယ်။အဲဒီအချိန်မှာပဲခုနကနင်းကနန်းကိုမြင်ရပြီးမ ကရပ်ကတကူလုံးမှာသူ့ရဲ့မင်းနဲ့တွေနဲ့ပတ်ဝန်းကျင်မှာဘုံနေတာကိုတွေ့လျပြီးစိတ်ကူးတစ်ခုပေါ်လာခဲ့ပါတယ် အဲ့ဒါတဲ့သူမကရေမြောင်အထဲကနေယုံထွက်ဖို့အတွက်ကြိုးစားလိုက်ပြီးရီကီဣတီဘဲနဲ့မာကရက်ဘ်တို့ကသူမအသက်ရှင်နေတာကိုမြင်သွားခဲ့ပြီးပျော်ရွှင်နေကြပါလိမ့်။အဲ့ဒီနောက်ပင်လယ်လေးကလေးကဆမ်မီနဲ့ရေးကိုထွက်လာလို့ရအောင်သူ့ရဲ့အစီအစဉ်ကိုရှင်းပြပါပါတယ်။အစီအစဉ်မှဆိုတော့အီယာမတ်ပြည်ချင်းကအစုအဝေးကိုခေါ်ပြီးတော့သူတို့ရဲ့အမြင်တွေကိုရေမြောင်တွေအထက်ကနေကန်တဲ့အထိစုထုတ်ဖို့ပေါ်ဝင်ပါလိမ့်။ဒီကြားထဲမှာလိတ်အိုကြီးနှံကောင်ကသူတို့ရဲ့မျိုးဝေကိုတွန်းရှင်နေကြပြီးတော့ဒီအချိန်ဘီတီကပေါ်လာခဲ့က သူတို့ဘာဖြစ်နေတာလဲလို့레이위ကိုមើល vari សាមីកាទុកគូសាច់គ ਨੇ ပြန်ပြែလိုက်ပြီးះណៅរីគីឧសောင်တဲ့អាយ៉ាមពិតជីងាអូសុគូមៀនလိုက်ရပြီးအားလုံးအံ့ဩခဲ့ပါတယ်ឥဒီနောက်កានអပြင်းဖက်မှာរីគី ਈ လာ ਈ ဒီဘယ်နဲ့မ ார்க ရက်တို့ကបေါ်လာ vari အစီសិនကိုအကောင့်တွေផលဖို့အတွက်အသိမ့်ဖြစ်နေကြပြီဖြစ်ပါတယ်အ ਨੇ ငယ်ဆက်သွယ်မှုလုပ်ပြီးះណៅសាមីနဲ့រីໂດកាအစီសិនရဲ့နောက်ဆုံးအပိုင်းကိုရှင်းပြပါတယ်လူတွေကအေးបော်တ ካ ផ្ွင့်စေဖို့အတွက်យេកានទេះကအားလုံးကိုတីရှင်းအောင်ဆောင်ရွက်มาဖြစ်ပါတယ်បេទីကទុតិទេភៀបပြီးសាមីကទុតិទេမဟုတ်တဲ့အတွက် သူတို့အထွက်ပြေးမဲ့အစီအစဉ်ကိုတော့မတူပါဘူးဒါပေမဲ့လည်းမဒူးကမှတွေ့ရစကားကိုနားမထောင်ပါဘူးဒီအချင်းလေးနှကောင်ကတခြားငါးဝီကိုအာလုံးလွမြောက်စေဖို့အတွက်လောက်ရမဲ့နီလန်းနေရာပြောပြနေခဲ့ပါတယ် ဘီဒီဟာဆံမိကိုထောင်ချောက်ဆင်ပြီးတော့သူ့ရဲ့ကောင်းဆောင်မှုကိုယူခွင့်မရှိဘူးလို့ပြောကာဂျိုးတချို့နဲ့တတ်ဖို့ကြိုးစားပါတယ်။ရေကသူ့ပွားရတဲ့တငယ်ချင်းကိုကာကွယ်ဖို့ရောက်လာခဲ့ပါတယ်။အဲ့ဒီနောက်မှာတော့ဘီတီရဲ့တေးဥမှန်ကိုမြင်သွားခဲ့ပြီးလူလူကိုအတေခံခိုင်းဖို့ပထမဆုံးစီလုပ်ခဲ့တဲ့လုံချံတပ်ဖြတ်သူအဖြစ်ဆွတ်ဆွဲကာအခုဆံမိကိုလည်းယူရချက်ရှိရှိတပ်ပြချနေတာကြောင့်သူ့ရဲ့လုံမြောက်ဖို့အစီအစဉ်ဆိုပြီးလုတ်ခေတ္တပဲအားလောက်အတွက်အပြစ်တင်ကြပါတယ်။ဘီတီကဒရအာတကြီးနဲ့သူ့ကိုယ်သူကာကွယ်ဖို့ငင်းဆိုတာအဲ့ဘက်ကိုလောင်းပြောင်းလိုက်တဲ့အခါမှာတော့ဒရထွက်ပြီးသူ့ကိုယ်ပစက်ထဲဝင်အောင်ထောင်ချောက်ဆင်လိုက်ပါတယ် အ e ဲ့ဒီဟာတကယ်တော့သူစီမှာထွက်ပြေးဖို့အတွက်ရွယ်ချက်ဘယ်တော့မှမရှိခဲ့ဘူးလို့ဝင်ကြပါလိမ့်မယ်။သမုတ်တရားတဲမှာရှိနေမယ်ဆိုတော့သူကပင်ညောင်နေတဲ့ပြည်လဲမြင်တောင်ပဲဖြစ်နေမှကြောင့်ဖြစ်ပါလိမ့်ဒီအချိန်မှာပဲဆမ်မီနဲ့ရေးကပြည်ချင်ကားကိုမင်းထုတ်ဖို့အတွက်ခွင်ပြုတ်လိုက်ပြီးအလုံးကလည်းသူတို့ကသူတို့မင်းတို့နဲ့ပက်ကတေရှင်အောင်ဆောင်ခဲ့ပါလိမ့်။အဲ့ဒီမှာရှိတဲ့လူတွေကတခခုမှားနေပြီးစွာကိုချက်ချင်းတိလိုက်ရပြီးငားပြတိုက်မန်နေဂျာကလည်းဒီနေရာကိုအပြေးလွှားသွားကြည့်ကကြောင်သွားခဲ့ပါလိမ့်။ အနိုင်အောင်ဌာနကြီးရွဲဟာဒါစီဝဲလိုဒရိစ္ဆာဈေးကူဆရာဝန်ေကယုံကြည်ပြီးတော့အရေးပေါ်ထွက်ပေါက်ဖွင့်ဖို့မန်နေဂျာကိုတောင်းဆိုပေမဲ့သူကအလုပ်ပြုတ်လိုက်မယ်ဆိုပြီးငြင်းပါတယ်ဒါပေမဲ့လူကသူ့ကိုရက်ဆက်ချမ်းကြုတ်တဲ့အယူကောင်းလို့ခေါ်ကတိုက်ခိုက်ပါတယ်ဒါပေမဲ့လေသူကအလုံးကိုတောက်စီရအလကားတိုက်ပြီးတော့သူ့ကိုသူကဲတင်လိုက်ခဲ့ပါတယ်ဒီအတိုင်းရေကမင်းတွင်နဲ့ပြိ့ပြီးတော့ငှားရအတက်ရှူရခက်လာခဲ့ပါတယ် BD ဟာသူတို့ရဲ့အစီအစဉ်ကလည်းဘက်တော်မှအလုံးမှဖြစ်ဘူးလို့ပြောပြီးတော့သူတို့ကိုလောင်းပြပါလေ။ဒီအချိန်မှာပဲကြံပူကစိတ်မရှိတဲ့အတွက်အရေးအထက်ကနေခုံထွက်သွားခဲ့ပါလေ။မန်နေဂျာဟာသူ့ကိုအမိုက်ဘုံအထက်ပြစ်လိုက်ပါလေ။အရှုံးမပေးသေးဘဲနဲ့ဒရိစန်ဇေကုဆရာဝန်ကဆက်ပြောနေတော့နောက်ဆုံးမှာအရေးပေါ်တက္ခာဖြန့်လိုက်ရပြီးတိုင်ကီရအထက်မှာဆက်နေဖို့အတွက်ရွေးရှေခဲ့တဲ့မန်နူရယ်နဲ့ကွန်ဆီလာကလွဲလို့အလုံးကထွက်ပြေးသွားခဲ့ပါလေ။ BD ကငုံရင်းပြမယ်လေသူတို့အတွက်တက်တော့တက်တာရှိပြီးရူမက်တစ်ဆန်နာကြောင့်ဖြစ်ပါလေ။ ငါပြတဲ့မန်နေဂျာကရေးပေါ်တခါကိုပိတ်တော့မဲ့အချိန်မှာလူလူကအသက်ရှင်နေခဲ့ပြီး train ပြိမိနေခဲ့တဲ့ရေခဲတုံးကိုပါသူ့နဲ့အတူယူကာယောက်လာခဲ့ပါတယ်။ဆမ်မီနဲ့ရေဒိုက gripkey နဲ့ इलारो နဲ့ပျံဆုံခဲ့ပြီးတဲ့နောက်အချင်းအတော်ကြာမှရေထဲကနေထွက်လာခဲ့တဲ့ကြံဘုတ်ကိုတတိယအပြီးထတ်ပြီးတည်သွားပြီးလို့ထင်လိုက်ကြပါလိမ့်။ဒါပေမဲ့သူပြောပြတဲ့ဆက်လန်းကိုတတိယလဲရပင်လဲ action တွေတုံးပြီးတော့သူ့ကိုနိုးလိုက်ပါလိမ့်။မာကိုနဲ့ဖီလစ်ဘီဒီနဲ့သူရနောက်လိုက်တွေက ဖိန um ေကန် <S <apology> <S um းရှိက um ိ <endeu> <wei wah authenticity> <S up sixteen> um ုထ Dis ွက်လ um ာခဲ um ့ကြပါရင်နောက်ဆုံးမှာတော့ဆမ်မီနဲ့ရေးဟာတို့ရဲ့မိသားစုရဲ့တငယ်ချင်းတွေကတို့ရဲ့สนีမယဝစီကိုပြန်လာနိုင်ခဲ့ကြပါတယ်အဲ့ဒီနောက်จွမ်ကသူရဲ့အဖွဲကိုတဘောသူညီချက်အရာလိတ်ကလေးတွေကိုမစားဖို့ပြောနေခဲ့ပါတယ်ရုပ်ရှင်ရဲ့နောက်ဆုံး screen အပေါ်မှာဆိုတော့ဆမ်မီနဲ့ရေးတို့နန်းနေတာနဲ့အဆုံးတတ်ထားခဲ့ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတူတင်ရှိပါ යි ခင်ဗျာ